ဆာလံချံခန်းကြီးတရ30အငယ်1မှ4အိုးထာဝရဘုရားနည်းနည်းရာတဲကကိုရောကိုအကျွန်ုပ်အော်ဟစ်ပါ၏အိုးထာဝရဘုရားအကျွန်ုပ်၏စကားတန်ကိုကြား၍အကျွန်ုပ်ဆုတောင်းပတနာပြုတန်ကိုနားညောင်းတော်မူပါအိုးဘုရားရှင်ထာဝရဘုရားကိုရောသည်ဒုစရိုက်အပြစ်များကိုမှတ်တော်မူလျင်အဘယ်သူသည်ခံရနိုင်ပါမည်နည်းကိုရောကိုကြောက်ရွံ့စရာအကြောင်းရှိစေခြင်းကအပြစ်လွတ်ခြင်းအခွင့်ကိုပိုင်တော်မူ၏အငယ်ငါးမှရှစ်ဒါဝရဖျားကိုငါဆောင်လျက်နေ၏ငါဝိညာဉ်သည်ဆောင်လျက်နေ၏နှုတ်ပတ်တော်ကိုငါမျှော်လင့်၏နာနယ်ကိုမျှော်လင့်တော်သူတို့ထက်မကငါဝိညာဉ်သည်ဖျားရှင်ကိုမျှော်လင့်လျက်နေ၏ဤဒေလာမျိုးသည်ဒါဝရဖျားကိုမျှော်လင့်ပါစေကျောင်းမူကားဒါဝရဖျား၌ဂိူနာရှိ၏များစွာသောရွေးနှုတ်ခြင်းကျေးဇူးရှိ၏ဤဒေလာမျိုးကိုခတ်သိမ်းသောဒုစရိုက်အပြစ်တို့အထက်ကရွေးနှုတ်တော်မူလိမ့်မည်